အားလုံးပဲမင်္ဂလာပါတင်ခုန်ဤပညာ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တင်ခုန်နဲ့ degree အဆောင်တွေကိုဘယ်လိုလုပ်တယ်လဲကျွန်တော်ဘယ်လိုမျိုး degree အဆောင်တွေကိုကြည့်တယ်လဲဘယ်လိုမျိုးတိုင်းတယ်လဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဗီဒီယိုလေးမသွားခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးတွေလုပ်ပေးဖို့တောင်းဆိုချင်ပါတယ်ဟုတ်ပြီအားဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်အောင်ဟုတ်ကဲ့ပါခင်ဗျာအားဆိုလို့ရှိရင်ကျွန်တော်တို့ဒီအခုပြထားတဲ့ဟာတွေကတော့ဒါပြီးခဲ့တဲ့ဗီဒီယိုတွေမှာလည်းကျွန်တော်တို့မျှဝေပေးပြီးသားတွေဖြစ်ပါတယ်ဒီမှာပေါ့နော်ဒီဂီယာနံပါတ်1ပြီးလို့ရှိရင်ဒီမှာအဲ့ဒီကိုကြိုက်တဲ့နံပါတ်တွေနဲ့တွဲသုံးပြီးတော့ရတဲ့ပုံစံမျိုးတွေကတော့အရင်ဗီဒီယိုတွေမှာလည်းကျွန်တော်မျှဝေပေးပြီးသားဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီအလဲပိုင်းမှာဆိုလို့ရှိရင်လည်းဒီအောက်ကအော်တိုခလုတ်တွေပြီးလို့ရှိရင်သူရဲ့အပေါ်ကဒီခုံရုပ်အတိုင်းသွားတဲ့ဒီပီနီယန်ရဲ့တက်စင်ပုံတွေလည်းကျွန်တော်တို့မျှဝေပေးပြီးသားဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ကျွန်တော်အဓိကမျှဝေပေးမယ့်နေရာလေးကတော့ဒီအလဲပိုင်းမှာဒီ degree ဆောင်းတဲ့ number တွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဘယ်လိုကြည့်တယ်လဲဘယ်လိုဆောင်းတယ်ဆိုတာကိုမျှဝေပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီမှာမြင်တွေ့ရတဲ့အရာကတော့ဒါကျွန်တော် set one channel ပေါ့နော်အဲ့ဒီ set one channel ကိုကျွန်တော်တို့အသုံးပြုပြီးတော့မှကျွန်တော် degree အဆောင်းတွေကိုကျွန်တော်တို့တိုင်းတာရမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ set one channel တွေကိုဘယ်လိုမျိုးအသုံးပြုမလဲဆိုတာကိုကျွန်တော်ဒီမှာဥပမာအနေနဲ့ကျွန်တော်ကြည့်လိုက်ရအောင်ဒီမှာကျွန်တော်တို့ဒီပစ္စည်းတွေတစ်ခုပေါ့နော်ဥပမာအနေနဲ့ကျွန်တော်အဲ့ဒီစောင်းနေတဲ့ပစ္စည်းတစ်ခုကိုကျွန်တော်တိုင်းပြမှာဖြစ်ပါတယ်ဒီကျွန်တော်ကင်ထားတဲ့ဆက်ဝိုင်းကျမ်းမှာဆိုလို့ရှိရင်အနောက်မှာခလုတ်လေးတွေပါတယ်ခလုတ်တော့မဟုတ်ပါဘူးเนาะဒီဘိန်းလေးတွေပါတယ်လှည့်လို့ရရပါเนาะအဲ့ဒါလေးနဲ့ကျွန်တော်တို့လှည့်ပေးမှာဖြစ်တယ်ဟုတ်ပြီအားဆိုလို့ရှိရင်ကျွန်တော်တို့အရင်ဥဆုံးဒီသူရဲ့အပေါ်မှာငြိမ်နေဒီညီနေတဲ့နေရာလေးမှာတင်ထားမယ်ပြီးလို့ရှိရင်ကျွန်တော်အနောက်ကနေဒီဘီလေးနဲ့လှည့်ပြီးတော့မှကျွန်တော်တို့ဒီမှာဒီဘေးဆောင်ကိုတိုင်းပေးတယ်ပေါ့နော်ဘယ်လောက် degree ရှိတယ်လဲဆိုတာကိုကျွန်တော်တို့ဒီကနေကြည့်လို့ရပါတယ်ဟုတ်ပြီဒီမှာဘေးကလည်းညီနေတယ်နော်လုံးဝဟလို့မရဘူးနော်အဲ့ဒါဆိုရှင်ဒီကောင်ကဘယ်လောက် degree ရှိလဲဆိုရင်ဒီမှာ50 degree ရှိတယ်ဆိုလို့ရှင်ဒီကောင်ရဲ့အဆောင်က50 degree ဆိုတော့ကျွန်တော်တို့သတ်မှတ်ရမှာဖြစ်ပါတယ်ဒုတိယအနေနဲ့ဒီ paper push လေးကိုကျွန်တော်ထပ်ပြီးတော့မှဒီတိုင်းပြမှာဖြစ်ပါတယ်ဒီကောင်လေးကလည်းဘယ်လောက် degree ရှိလဲဆိုတော့ကျွန်တော်တို့ကြည့်ကြည့်မယ်ဒီတိုင်းကြည့်ရင်တော့မသိတာဘူးเนาะဒါပေမဲ့ဒီကောင်လဲ degree အဆောင်ပဲဖြစ်ပါတယ်ဟုတ်ပြီအောင်ဆိုရှင်ဒီကောင်ကဘယ်လောက် degree ဆောင်းတယ်လဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်အောင်ကျွန်တော်ဒီနေ့လုပ်မဲ့ဟာလေးကတော့အသုံးပြုမဲ့ပစ္စည်းတွေကတော့ဒီကောင်လေးပဲဖြစ်တယ်ပေါ့နော်ဒီကောင်လေးကိုကျွန်တော်အသုံးပြုပြီးတော့မှဒီနေ့ degree အဆောင်ပုံစံကိုကျွန်တော်တင်ခုံမှာလုပ်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ပါအားဆိုဒီကောင်လဲစောစောလိုပဲပေါ့နော်အပေါ်မှာညီနေအောင်တင်ထားမယ်ပြီးလို့ရှိရင် degree အဆောင်ကိုအနောက်ကနေ clone နဲ့လှည့်ကြည့်တဲ့အခါမှာဒီမှာ၄စိမ့်မြောက်မှာပေါ့နော်၃ညနေကြည့်လို့ရှိရင်၄စိမ့်မြောက်မှာဖြစ်တဲ့ဒီကောင်ကလည်း4 degree ပေါ့နော်4 degree ဆောင်းတယ်ဆိုတာကိုကျွန်တော်တို့ဒါမှတ်ထားရမှာဖြစ်ပါတယ်ဟုတ်ကဲ့ပါအားဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ကဒီ sprocket ပေါ့နော်ဒီ chain နဲ့အသုံးပြုတဲ့sprocket ဒီထဲကိုကျွန်တော်ထည့်မှာဖြစ်တယ်ပေါ့နော်စောကကျွန်တော်တိုင်းထားတဲ့ဒီဒုတိယတိုင်းထားတဲ့ဟာလေးကိုနော်ဟုတ်ပြီကျွန်တော်ဒီမှာ number လေးတွေပါတယ်ကျွန်တော်ဒီအဲ့ဒီအဆောင်ကိုလုပ်မယ်အပေါက်ဆောင်းလေးကိုကျွန်တော်တို့လုပ်မယ်ဆိုရှင်ဒီက number တွေကိုပဲကျွန်တော်တို့အဓိကထားပြီးတော့မှ degree အဆောင်လှည့်မယ်ပေါ့နော်ဒီမှာကြည့်မယ်နော်ဒီမှာ3မြနဲ့အပေါ်ကမြားလေးနဲ့တဲတဲ့ဒါတို့ကတော့ပုံတွေထားတယ်ပေါ့နော်အဲ့ဒီကနေမှကျွန်တော်တို့ကဒီဘယ်ဖက်ကိုစောင်းမလားဒါမှမဟုတ်ရှင်ဒီညာဖက်ကိုစောင်းမလားဆိုတာဒီ degree အစောင်းကိုတော့ဒါကျွန်တော်တို့ကိုလုပ်တဲ့ပစ္စည်းပုံမှာမူတည်ပြီးတော့မှကျွန်တော်တို့လှည့်ရမှာဖြစ်ပါတယ်ဒီမှာနော်ဘယ်ရောညာရော number တွေပါတယ်ပေါ့နော်အဲ့ဒါ degree number တွေဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီဖက်က number တွေကိုပဲကျွန်တော်ကတော့ကြည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာခလုတ်တွေပါsorryဒီမှာစကူတွေပါတယ်ဒီစကူက၄လုံးရှိရပါတော့ဒီဖက်မှာပြီးလို့ရှိရင်သူ့ရဲ့အနောက်ဖက်မှာလည်းနှလုံးရှိအဲ့ဒါကိုကျွန်တော်တို့ဖြုတ်ပေးရမှာဖြစ်ပါတယ်
ဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်တို့ဒီ school လေးဖြုတ်ပြီးသွားရဆိုလို့ရှင်เนาะကျွန်တော်ဒီ3မြတ်အမှတ်เนาะဒီမြားလေးเนาะမြားလေးနဲ့3မြတ်နဲ့တဲတဲ့ရှိတယ်အဲ့ဒီဟာလေးကိုကျွန်တော်တို့ကဒီဆိုတော့ကျွန်တော်တို့ဒီ degree တိုင်းထားတဲ့ degree အဆောင်ပေါ့เนาะ4 degree ကိုကျွန်တော်တို့စောင်းပေးမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုလို့ရှင်ကျွန်တော်တို့စောင်းကြည့်မယ်ဒီမှာနော်3မြားနဲ့ကျွန်တော်4စိမ့်မြောက်ကိုကျွန်တော်စောင်းပေးတာဖြစ်ပါတယ်ဒီမှာနော်အဲ့ဒီမြားလေးနှစ်ခုကအပေါ်ကနဲ့အောက်ကကွက်တီကျွန်တော်ထားတယ်အဲ့ဒါ4စိမ့်မြောက်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်ဒီခုံကကျွန်တော်ဒီမှာစိတ်ကြိုက်ကျွန်တော်လှဲလို့ရတယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ဒီဂရီကဒီစောင်းတဲ့ဟာကပစ္စည်းအပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ဒီကျွန်တော်စောင်းလို့ရတာဖြစ်တဲ့ကြောင့်ကျွန်တော်ဒီစိတ်ကြိုက်တာကောင်းကိုဒီကောင်ကျတော့ free ဒီလိုလောက်ထားရပေါ့နော်စကူကျွန်တော်ဖြုတ်လိုက်လို့ရှိရင်တော့ free ကျွန်တော်တို့လှည့်လို့ရတာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီမှာ4 degree အဆောင်ကိုလုံးမှာဖြစ်တဲ့ကြောင့်ကျွန်တော်အဲ့ဒီ4စိမ့်မြောက်မှာကျွန်တော်ထားပြီးတော့မှစကူကိုပြန်ကြက်မယ်အဲ့ဒီခုံကိုခိုင်အောင်ကျွန်တော်ပြန်ကြက်ပေးရမယ်နော်ဟုတ်ကဲ့ပါခင်ဗျာအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအပေါက်ကိုတော့ကျွန်တော်လိုသလောက်ဖောက်ပြရမှာဖြစ်ပါတယ်ဒီအပေါက်ဖောက်တဲ့ပုံစံတွေကတော့ဒါအရင်ဗီဒီယိုတွေမှာလည်းကျွန်တော်မျှဝေပေးပြီးသားဖြစ်တယ်ပေါ့နော်ဒီမှာ auto close ချတဲ့ဟာတွေသူရဲ့ hand wheel တွေကျွန်တော်တို့လှုပ်ရှားပုံတွေကတော့အရင်ဗီဒီယိုတွေမှာလည်းမျှဝေပေးပြီးသားဖြစ်တယ်အကုန်လုံးဒါတော့အတူတူပဲနော်ကျွန်တော်အပေါက်တွေကိုလိုတလောက်ကျွန်တော်ဖောက်ပြသွားရဆိုလို့ရှိရင်เนาะဒီမှာအသွားဒီအပေါက်ကိုရဲ့အပြင်ထိကြအောင်เนาะအသွားလေးကိုတော့ကျွန်တော်နည်းနည်းလေးထုတ်ပေးမယ်ပြီးလို့ရှိရင်ကျွန်တော်ခုံကိုတစ်ခုလုံးနောက်ဆုတ်တာမဟုတ်ဘူးလေအဲ့ဒီအသွားကျွန်တော်တို့အသွားညှက်တဲ့ဟာလေးကိုပဲကျွန်တော်တို့ဒီမှာနောက်ဆုတ်မယ်เนาะဒီမှာတွေ့ရเนาะအဲ့ဒါလေးကိုပဲကျွန်တော်နောက်ဆုတ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဖြတ်မဲ့အသွားလေးနဲ့အထဲလေးကအပေါက်ကိုအထိယူမယ်ပြီးလို့ရှိရင်အသွားကိုနည်းနည်းပြန်နောက်ဆုတ်မယ်ပြီးတော့လို့ရှိရင်အရင်ဗီဒီယိုတွေလိုပဲကျွန်တော်ဒီကနေ3မြတ်အမှတ်ယူပြီးတော့မှကျွန်တော်ဘယ်လောက် mm ဖြတ်မလဲဆိုတာကိုဒီကနေကျွန်တော်တို့ကြည့်ပြီးတော့မှကျွန်တော်တို့ဖြတ်ကျင်တဲ့ပမာဏကိုကြည့်ပြီးတော့မှကြိုက်တဲ့ mm ပေါ့နော်ဘယ်လောက် mm ဖြတ်မလဲဆိုတာဒီကနေကြည့်ပြီးတော့မှကျွန်တော်တို့ဖြတ်လို့ရပါတယ်ဟုတ်ကဲ့ပါဒီမှာပြောပြချင်တဲ့အရာလေးကတော့ကျွန်တော်တို့ကဒီ degree အဆောင်ကိုကျွန်တော်တို့ဖြတ်တဲ့အခါမှာကျွန်တော်တို့ auto လွှတ်လို့မရပါဘူး auto လွှတ်လို့ရှိရင်အပေါက်ကတဲပဲပြန်သွားတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ degree အဆောင်ကိုကျွန်တော်ဖြတ်တဲ့အခါမှာကျွန်တော်လှည့်ဒီလက်နဲ့ပဲကျွန်တော်ဖြည်းဖြည်းချင်းကျွန်တော်လှည့်ပြီးတော့မှဒီကျွန်တော် degree အဆောင်ကိုဒီဖြတ်ပေးရတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါက်ကိုကျွန်တော်ဖြတ်တဲ့အခါမှာတစ်ခါရင်းနဲ့ပေါ့နော်ဖြတ်လို့မရဘူးဖြည်းဖြည်းချင်းနည်းနည်းချင်းပေါ့နော်နည်းနည်းချင်းကျွန်တော်တို့တဆင့်ပြီးတဆင့်ကျွန်တော်တို့ဒီအထဲထိရောက်အောင်ကိုကျွန်တော်တို့ဖြတ်ပေးရတာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဒီမှာကျွန်တော်အဆောင်ပုံစံလေးပေါ့နော်အထက်ကြည့်မယ်ဒီမှာနော်ရောက်တော့ရတယ်ဗီတာမင်ဒါကတော့မပြီးသေးဘူးပေါ့နော်ကျွန်တော်နည်းနည်းထပ်ပြီးတော့မှဒီကောင်ကိုဖြတ်ပေးအောင်မှာဖြစ်ပါတယ်ဒီကောင်လေးကကျွန်တော်တို့ sharp ကိုအသုံးပြုပြီးတော့မှဒီ sharp ကိုပေါ့နော်ဒီတန်ကြောင်းထဲမှာထည့်ပြီးတော့အသုံးပြုမဲ့ chain sprocket ဖြစ်ပါတယ်ဒီကောင်ကိုကျွန်တော်ဥပမာထားပြီးတော့ကျွန်တော်တို့လုပ်ပြတာဖြစ်ပါတယ်နော်ဒီမှာကြည့်နော်ကျွန်တော်တို့ဒီ degree အဆောင်ကိုလုပ်တဲ့အခါမှာလက်နဲ့ဒီလိုလေးပဲနော်ဖြည်းဖြည်းချင်းလှည့်ပေးရတာဖြစ်ပါတယ်အရင်မြန်လို့လည်းမရဘူးမြန်လို့ရှိရင်လည်းဒီသူအပေါက်ကမညီဘူးပေါ့နော်မလှဘူးအဲဒါကြောင့်ကျွန်တော်ဖြည်းဖြည်းချင်းလှည့်ရတယ်အဲ့လိုဖြည်းဖြည်းချင်းလှည့်မှသာလေအပေါက်ကငြိမ်မယ်ပြီးလို့ရှိရင်အပေါက်ကပို့ပြီးတော့မှအဲကျွန်တော်ဖောက်ထားတဲ့ဒီအပေါက်ကပို့ပြီးတော့မှချောနေမှာပေါ့နော်ဒါမှ customer တွေသုံးရတာလည်းအဆင်ပြေမယ်စိတ်ကျေနပ်မှုလည်းရမှာဖြစ်ပါတယ်
ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တရားတော့ဒါ degree အဆောင်လုပ်တဲ့ပုံစံတော့ဒါပြီးသွားပြီအဲ့ဒါကိုကျွန်တော်စောစောကကျွန်တော်ဒီ degree အဆောင်ကိုတိုင်းတဲ့ဒီ7ကျန်းနဲ့ပေါ့နော်ကျွန်တော်အဲ့ဒါကိုထပ်ပြီးတော့မှဒီပြန်ထပ်ပြီးတော့မှဒီမှာစမ်းကြည့်ပြန်တိုင်းကြည့်မယ်ပေါ့နော်ပြန်လှည့်ပြီးတော့မှဘယ်နှစိမ့်မြောက်မှာရှိတယ်လဲဆိုတော့ဒီကနေကျွန်တော်ကြည့်လို့ရတယ်ဒီမှာဗီဒီယိုကဒီကနေကျွန်တော်ကြည့်တာတော့ဒီမှာအပေါက်ကကိုင်းရတာကတိတ်မညီဘူးပေါ့နော်ဒါပဲအပြင်မှာတော့ဒါညီပြီးသားပဲပေါ့နော်ဒီမှာကြည့်တော့ဒီမှာလုံးဝကွက်တီးပဲပေါ့ကျွန်တော်လှုပ်ထားရနော်အဲ့ဒါကိုကျွန်တော်ဒီပြောင်းပြန်ထည့်လို့မရအောင်နော်ဘာကြောင့်လဲဆိုရင်ဒီကောင်က degree အဆောင်လို့ပြောတဲ့အတွက်ကြောင့်တစ်ဖက်ကကြီးပြီးတော့တစ်ဖက်ကသေးနေတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီလိုမျိုးဒီသူကလည်းသူအန်ကိုက်ဖြစ်အောင် fit site လေးကျွန်တော်တို့လုပ်ပေးရတာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအဲ့ဆိုရှင်ကျွန်တော်ဒီနေ့အဓိကကတော့ဒီ degree အဆောင်လုပ်မဲ့တဲ့အရာမှာဒီခုံမှာဆိုရှင်ဒီနေရာလေးပဲပေါ့နော်ဒီနံပါတ်တွေကိုပဲအဓိကထားပြီးတော့မှ degree အဆောင်တွေကိုလုပ်တာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဘယ်ဟာကိုအသုံးပြုရတယ်လဲဆိုလို့ရှိရင်เนาะစောစောကဒီတိုင်းထားတဲ့ဒီ7ကျန်းလေးပေါ့နော်ဒီကောင်ကိုကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်တွင်ခုံနဲ့အလုပ်လုပ်တဲ့ညီကိုတွေဒီကောင်ကိုဝယ်ထားဖို့လည်းအကြံပေးခြင်းပါတယ်ဟုတ်ကဲ့ပါခင်ဗျာအဲ့ဒါဆိုရှင်ကျွန်တော်ဒီနေ့မျှဝေပေးတဲ့ဒီတွင်ခုံနဲ့ degree အဆောင်လုပ်တဲ့ပုံစံကတော့ဒီလောက်ပါပဲခင်ဗျာနားလည်းကြားလိမ့်မယ်လို့လည်းယုံကြည်ပါတယ်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲဒီဗီဒီယိုလေးကမိတ်ဆွေတဲ့အကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လုပ်ပြီးတော့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ